သာသနာတော်နှစ်2564ကောသတက်ကြရ382ခုနှစ်တဇောင်းမုံလာပြီကျော်15ရဲ့တဇောင်းမုံလာွယ်နေ့ညာကျန်းကာလာစကိုင်းတိုင်းဒေသကြီးစကိုင်းမြို့စကိုင်းတောင်ရိုးတိရိုဓိပတိဇေယရောဘရားကြီးတီတောင်ဗတ်စင်းထားတဲ့တိရိုဝိပဿနာအကယ်ဒမီရဲ့အတွင်းမှစင်ရင်ကျင်းပါတဲ့ဥပုံညာရှင်ဓမ္မသဘင်ခနေဥပုံညာရှင်ဓမ္မသဘင်၌ဓမ္မရဏကုသိုလ်ရှင်များကတော့ အောင်ကျော်မြို့ဥထွန်ဝေဒေါထွေဝရဇိန်ကြောက်ခွဲစက်နဲ့စက်သုံးစီရောင်းဝယ်ရေမိသားတဇုတို့ကဒေါထွေဤမွေးနေအလှတော်နဲ့ရန်ကုန်မြို့မင်္ဂလာတော်မြို့နဲ့ကျူဆန်းရက်ကွယ်ကိုဝေရထက်မတ်ခင်ခင်ဖြူမိသားတဇုတို့ပေါ့ဆူပြီးဓမ္မရဏပြကြသည့်ဓမ္မသဘင်ကိုတရားပိုင်ရှင်ဖြစ်တော်မူတဲ့သဗ္ဗညုမြတ်စွာဘုရားအားရှ िख ိုးခြင်းဖြင့်ဦးဇနုရဲ့ဓမ္မသဘင်စတင်ကြအောင် အရှင်တရားချိတ်ခင်သောရင်အားလုံးတို့လက်အုပ်ကလေးတွေကိုင်စီကြည့်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးရဲ့ဂုဏ်တော်တွေအာယုံယူပြီးဏမောတတမဟာပဏာမညီညာဖြ Ạ ဖြ၃ခြင်းရွတ်ဆိုခြင်းဖြင့်ဓမ္မသဘင်စတင်ကြပါစို့ဏမောတတဘဂဝတော်အရဟတောသမ္မာသမ္ဗုဒ္ဓသာ နမောတတဘဂဝတော်အရဟတောသမ္မာသမ္ဗုဒ္ဓသာနမောတတဘဂဝတော်သမ္မာသမ္ဗုဒ္ဓသာဘဂဝတော်ဘုန်းတော်၆ဆုံတကောဂုဏ်တို့နဲ့ပြည့်စုံတော်မူပါပေထတော် อรหตอหลุมเณรเมญมาเมโนเยโวเซนอุไคปุจจธุโบขันยุรหมุไดปาเวทะโตอรหตอไซกวยายะนายเปนลีอคิเลตาโดมะเวกวารหมุฑะปาเวทะโตตัมมาตัมพุทธตะติสา4บาเมตยาโกเสยะมะกุตยันภูภิมีมิอลูโลสาติโรหมุบาเวทะโต သတ္တတ ữu ဘုံတော်၆ပါးတခင့်တဗိညူဘုရားရှင်အာမေဘုရားတပီးတော်တပီးတော်မာရုဤနမောယောသေမြတ်သောမဉ္စွန်ကြွ၍ကရော့ဆ िख ောခြင်းသည်အထုဘဝတုကောင်းစွာမသွေဖြစ်ပါစေတည်ဓာရုပါရုတာဣတိဤသောဘုဒ္ဓသာမြတ်စွာဘုရားရှင်ကိုတော်မြတ်지ဤ ဂุณာณีဂုံတော်တို့ကိုပါတိဒံပါတိတတ္တာပုံဖောကယုဇုရတဲ့ကုဇုကံစေတနာတို့ကြောင့်ဒုံမေတရားကိုခြင်းခင်စိတ်ကောင်းဝင်ကြဂုံတော်တင်သူတော်ကောင်းပေါင်းတို့မှနေဒုက္ခသာဒုက္ခခသိမ့်မကင်းခြင်းကြဂုံသည်ဟွန်တူဖြစ်ကြပါစေဂုံတရီနေဗယသာဘိဗယမှာဝေးကွာကြဂုံသည်ဟွန်တူဖြစ်ကြပါစေဂုံတရီ နေသောကာဇာသောကာခတ်သိမ်းမကင်းငြိမ့်ကြဂုံတိဟွန်တုဖြစ်ကြပါစေဂုံတရီဟွန်တုဘဝွန်တုယနေ့ယခုပြုစုရတဲ့ဒါနစောက်တည်ရတဲ့တီလတရားတော်ကိုယိုသိစွာနာကြားရတဲ့ဓမ္မတဝနာကုသိုလ်တို့ကြောင့်စင်စစ်မသွေကျမ်းမာွေချမ်းသာကြပါစေဂုံတရီ 2382ခုတသောမုလာပြီတော်15ရက်တသောမုလာတွင်ညာချမ်းကံလာသဂိုင်းမြိုသဂိုင်းတောင်ຢູ່တိတကုဝိပဒနာအကယ်မီအတွဲမှဆင်းရင်ကျင်းပါတဲ့ဥပုညရှင်ဓမ္မသပင်ဓမ္မပရထက္ခရာကိုလေ့လာနိုင်ယူခြင်းအပိုင်း19ဂနေညာရှင်မာကတပမထေရေကြောင့် ကနည်းညဓမ္မဒါနကုသိုလ်ရှင်ကတော့ဥထုံးဝေတော်ထွေးဝရဇိန်ကြောက်ခွဲစက်နဲ့73ရောင်းဝယ်မိသားစုနဲ့ကိုဝေယံတဲ့မ ੱਖ ခင်ကျူကျူဆန်းရံကုန်မြုပ်မိသားတစုတို့ပေါင်းစုပြီးဓမ္မဒါနပြုကြသည့်ဓမ္မသဘင်ကိုတရားပိုင်ရှင်ဖြစ်တော်မူတဲ့သဗ္ဗညုမြတ်စွာဘုရားအားရှိခိုးခြင်းလို့ခေါ်တဲ့ဗုဒ္ဓဃာရဝဖြင့်ဥစဉ်တို့ရဲ့ဓမ္မသဘင်စတင်လို့ဖွင့်လိုက်ပါပြီ။ခနေ့ဥစဉ်တို့ ဟုတ်နာជីညိုလာခဲ့ကြတဲ့ဓမ္မပရအထကရာကိုလေ့လာနှာယူជីညိုကြအပိုင်း19ကာထာနေအပြင်တော့26ကာထာမြောက်ရောက်လာခဲ့ပြီခနေ့ဘုစုအကြောင်းလဲလို့မေးရှင်မာကတပမထေရဲ့အကြောင်းဦးဇနောခနေ့လေ့လာနေတာအပ္ပမာဒဝက်ရှင်မာကတပမထေကဒါအပ္ပမာဒဝက်မှာလာတဲ့ရှင်မာကတပမထေ နောက်ပိုင်းနေနောက်ပိုင်းနေမှာလေရှင်မကတ္တပမထေရဲ့ဆက်ဆက်တဲ့အကြောင်းအရာတွေမြတ်စွာကြံစည်တယ်လို့ဒီလိုလဲနားလည်တာဒီဝတ္ထုမှာတော့ရှင်မကတ္တပမထေအပမဒဝက်မှာမြတ်စွာဘုရားရှင်မက္ကပအကြောင်းပြုပြီးဘယ်လိုဟောတယ်လဲဆိုတော့ဗမရာအပမဒေနယရာนุရတိပန္တိတောပညာပါတာရမာရုံရှာအသောကသောကိနေပဇံ ဘာဝနာတော်ဝဘုမထေတီရောပါလေအာဝခတိဗန္ဒီတော်ကြောင့်ကြောင့်မြင့်သိပညာရှိတဲ့ပုဂ္ဂိုလ်သည်အပ္ပမတေနာအပ္ပမတာခေါညာတတိတရားဖြင့်ဗမရာမိမိရောရောကုသိုလ်ကောင်းမှု၌နေခြင်းကိုမိမိရောရောပောပေါ်စားစားနေခြင်းကိုနုရတိပေထုပ်၏ပညာပါတာရပညာတိဟုသောပတတ်ပြတတ်ထဲ့သောအရော ज्य တည်းပြီးတော့မှ အန္တောကောစုရင်ချင်းကင်းပြီးတော့နေတဲ့ပုဂ္ဂိုလ်သည်တောကိနေစုရင်ချင်းတွေပြည့်ပြီးတော့နေတဲ့ပုဂ္ဂိုလ်ကိုတောကိနေစုရင်ချင်းတွေပြည့်ပြီးတော့နေတဲ့မဇ္ဈံတတ္တဝါအပေါင်းကိုဝဂတိကြည်သလိုပဲယတြဥပမဘကဲ့သော်လဲဟူမှုကပပတ္တောပပတ္တသည်တောင်ထိနေနေသောဒုတိဘူမှတ်သည်မြေသောမြေပြင်၌နေသောသူတို့ကိုအာဝကတိဣဝရှုမြင်သကဲ့သော တိရောကြောင်းကျိုးမြင့်သိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကဗာလိမွေးလိုက်သေးလိုက်လူမိုက်တွေကိုအာဝကတိကောင်းစွာမသွေကြီးစုလည်းရရှိကြပါပေရဲ့လို့ဘဂဝါဘုံတော်၆ပါးတခင်ဘုရားရှင်ကိုရောမြတ်ကဒေသိတိကောင်းစွာမသွေဟောကြတော်မူခဲ့ပါပေတည်း အပမရဝဲ့26ဂါထာပမာရအပမာရိနာယရာနုတ္တတိပန္တိတော်အကြောင်းကျိုးမြင့်သိပညာရှိတဲ့ပုံကိုယ်တွေကအပမာရလို့ခေါ်တဲ့တတိတရားဖြစ်ပမာရလို့ခေါ်တဲ့မိမိရောရောပေါ့ပေါ့ဆဆနေတာတွေကိုအနုတ္တတိပဲထုတ်တယ် ပညာပါတာရာပညာတိဟုတော့ပြတ်သက်တဲ့ဆိုအာရုံစက်ပြီးတော့မှအသောကဆိုရင်ချင်းကိမ့်ပြီးတော့နေတဲ့ပုံကောသောကိနေဆိုရင်ချင်းတွေပြည့်ပြီးတော့နေတဲ့ပုံကောကြည့်သလိုပဲဥပမာအပြင်ပြောရင်တော့ပပတတော်ကဘူမတ်တွေတောင်အထက်မှာနေတဲ့ပုံကတောင်အောက်ကပုံကိုကြည့်ရသလိုပဲဒီတိုင်းပဲတောင်းကျိုးမြစ္စည်းပညာရှိတဲ့ပုံကိုယ်တွေက မွေးလိုက်သေးလိုက်သံသရာထဲမှာအမြဲတစေကျင်လည်ပြီးတော့နေတဲ့ပုံစံတွေကိုကြည့်ကြတယ်။ဒါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးခေါ်တဲ့တရားအပ္ပမာဒလက်ကန်ထားတဲ့ပုံစံတွေကပမာဒကိုနှင်ထုတ်တယ်။ဒါဆိုလောကကြီးထဲမှာပမာဒတရားနဲ့အပ္ပမာဒတရားနှစ်မျိုးရှိတယ်။ ပမာရကဘာကိုကြိုက်ကြတယ်လဲမေးအကုသိုလ်ကြိုက်တယ်ပမာရဆိုတာမိတ်လေရောဗာရီမိတ်တယ်လဲမေးကုသိုလ်တွေမိတ်သူစရိုက်တွေမိတ်အပမာရသမားကြတော့ကုသိုလ်နဲ့ပြောတယ်သူစရိုက်နဲ့ပြောတယ်ပမာရလို့ခေါ်ရဲ

ကိုယ်စုံနဲ့သူစရိုက်ကိုအပ္ပမာရတရားတွေကအပ္ပမာရသမားတွေကခြိုက်တယ်။အဲဒါကြောင့်မို့ကျင်းချင်းရင်နဲ့နောက်ဆုံးတော့အပ္ပမာရလက်ကင်ထားတဲ့ပုံကိုယ်တွေကဝိပဿနာမေက္ခင်းအထိဆိုက်လာတယ်။ဝိပဿနာမေက္ခင်းနေနဲ့ကိုယ်ကိုယ်ကိုပြန်ကြည့်လိုက်တဲ့အခါအထုထည်ရောက်လာပြီးဆိုရင်လောကကြီးရဲ့ဖြစ်ပြည့်တဲ့ကိုယ်ခန္ဓာကိုယ်ရဲ့ဖြစ်ပြည့်တွေပြင်လာတယ်။ဒါဆိုဝိပဿနာမေက္ခင်း ခန္ဓာကိုယ်ကိုအမှတ်တရပြန်မပြတ်ကြည့်လာတယ်အဲ့လိုကြည့်လာတဲ့ပုံစံတွေဟာဘာဖြစ်လဲပြေးလိုက်တော့အော်ကိုယ်ကိုကိုကြည့်လိုက်ဘာမှကြာကြမနေရတဲ့ခန္ဓာကိုယ်ကြီး ਨੇ လောဘဒေါသတွေရှောင်းဖို့တို့စူးစမ်းလာကြတယ်ဒေါသတွေရှောင်းဖို့မောဟတွေရှောင်းဖို့နစ်တရားတွေမှာသိရမဲ့ခန္ဓာကိုယ်ကြီး ਨੇ အကုသိုလ်ဒုစရိုက်တွေရှောင်းဖို့ဒါအပ္ပမာဒသမားတွေကဒီလိုမြင်လာ အဲ့လိုကြင့်လိုက်ရင်လည်းဝိပဿနာမက္ကင်ကညဉာမက္ကင်တိဒီလိုဖြစ်တာပေါ့ပညာမက္ကင်ဆိုတာပညာတိဟုသောပြတ်တတ်တဲ့ထက်ကိုရောက်သွားပြီဆိုညာအမြင့်ကနေကြင့်လိုက်ရင်အောက်ကိုဆင်းဆင်းလေးလေးမြင်ရအမြင့်ကိုတက်ကြည့်လိုက်ရင်အဝိကိုလည်းမြင်ရတယ်အောက်ကိုလည်းဆင်းဆင်းလေးလေးမြင်ရတယ်အဲ့တော့အသောကင်းကွာတဲ့ရဟဏပုဂ္ဂိုလ်ကြီးတွေကဒီတိုင်းပဲပညာတိဟုသောပြတ်တတ်တဲ့ထက်ကိုတက်ပြီးတော့မှအောက်ကိုကြည့် အခုကြည်လိုက်တဲ့ခါမှာတောကတွေနဲ့ဘလဘွားဖြစ်နေကြတဲ့တတဝအနန္တကိုတို့တို့ကြီးကောင်းကောင်းသိကြတယ်မြင်ကြတယ်အဲကြောင့်ပညာထုတ်တဲ့အပမာရပညာထုတ်တဲ့ရအောင်ဘာနဲ့တက်ရမလဲမင်းအပမာရတရားနဲ့တက်ရမှာလောကီနေနဲ့ပြောရင်သမထဇန်နဲ့သွားရင်ဇန်ရနိုင်တယ်ပေါ့အမြင့်ဆုံးဇန်ကအပိဉ္စဇန်ဒီနေရာမှာမြတ်စွာဘုရားရှင်ကိုတော့မြတ်ကြီးပြောတာကတော့ဘာလဲ့လို့မင်း ရဟန္တာပုဂ္ဂိုလ်တို့ရဲ့အပိင္ညံဉာဏ်ကိုပြောတယ်လို့ဒီလိုနားလဲဒီတရားကိုမြတ်စွာဘုရားကရှင်မဂဒပ္ပကိုအကြောင်းပြုပြီးဟောရှင်မဂဒပ္ပအကြောင်းပြုပြီးဟောတယ်ဆိုတော့ရှင်မဂဒပ္ပကိုတော်မြတ်ကြီးရဲ့အကြောင်းပြောရရင်ဦးဇင်းတို့အတူတူသိပ်ပြီးတော့ကြီးညိုစရာလဲကောင်းတယ်လေးစားစရာလဲကောင်းသူ့ရူစရာအားကျစရာလဲကောင်းအဲတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကရှင်မဂဒပ္ပနဲ့အကြောင်းပြုပြီး ကျ <gr ace Cal ais> ေနပ်တော့တရားခေါ်မယ်ဆိုရင်ရှင်မာကတပ္ပကြီးကထုံနှလုံးမူပြီးခေါ်ကြကျင့်မယ်ဆိုရင်ရှင်မာကတပ္ပကြီးထုံနှလုံးမူပြီးကျင့်ကြအဆုံကထွက်တဲ့နေရာမှာလည်းရှင်မာကတပ္ပထုံနှလုံးမူပြီးတော့အဆုံကထွက်ကြမြတ်စွာဘုရားဒီလိုခေါ်တာတာအများကြီးရှိသုတ်တန်တစ်ခုမှာမြတ်စွာဘုရားကသံဃာတော်တွေကိုလေတဲ့ကိုလက်ကြီးဝေရန်ပြ လေတဲ့လက်ကြီးဝေးရံပြပြီးတော့သံဃာတွေကိုမေးတယ်ချက်သားတို့တဲ့ငါရဲ့လက်များတစုံတစ်ခုကတ်နေတာမင်းတို့မြင်လားတွေ့လားဒီလိုမေး။ဟာမြတ်စွာဘုရားမတွေ့ပါဘူးဘုရားလို့သံဃာတွေကရှောက်။ငါရဲ့လက်ကိုတစုံတစ်ခုညစ်ကတ်နေတာမရှိသလိုပဲတဲ့။အရှင်မကတဗ္ဗမြိုရဲရွာတဲ့ဆွမ်းခံသွားတဲ့အခါမှာအရှင်မကတဗ္ဗကိုတော်မြတ်ကြီးလဲဘေဒကရကမကိုမှညစ်ကတ်တွေ့တာနေတဲ့ဆိုတာမရှိဘူး။ အဲကြောင့်စေတ္တာတို့သုံးကံကြွတဲ့အခါမှာရဂရကမတွေနဲ့ဆက်ဆံတဲ့အခါမှာရှင်မဂဒ္ဓပုလို့ဆက်ဆံကြဖရာဒီလိုဥပမာစံထားပြီးဟောနောက်တခါတရားဟောတဲ့အခါမှာရှင်မဂဒ္ဓပုတော်မြတ်ကြီးကလူတွေငါဟောတဲ့အချိန်သိကြပါလေသိတဲ့အချိန်ကျင့်ကြပါလေကျင့်တဲ့အချိန်တွေပဲအကျိုးကျေးဇူးတွေရကြပါလေဆိုတော့ဒီဒီရွေချက်နဲ့ဟော အဲ့တော့ခြေသားတို့တရားခေါ်မယ်ဆိုရင်လေရှင်မကတ္တပရဲ့အထုံးနှလုံးမူပြီးတော့ခေါ်ကြဆိုပြီးတော့တရားခေါ်တဲ့နေရာမှာလည်းရှင်မကတ္တပကိုစံပြနေတယ်မြတ်စွာဘုရားခေါ်တယ်အဲ့တော့ရှင်မကတ္တပကြီးရဲ့ဂုဏ်ดีပြောမယ်ဆိုမကုန်နိုင်အောင်ပဲတိတ်ပြီးတော့ကြီးညိုစရာကောင်းသူကြောင့်ပြောမယ်ဆိုဥဒ္ဓနတို့တွေသာသနာရဲ့အစဒီဝတ္ထုကိုပြောရင်မြတ်စွာဘုရားချင်းကိုတော့မြတ်ကြီးဘုရားဖြစ်ရကနေစတင်ပြီးပြောရင်ပေါ့ကောင်းမယ်လို့ဥဒ္ဓနတို့ဒီလိုသုံးသက်တယ် ဘာဖြစ်လို့လဲသူသာသနာ့ဘောင်ဝင်တာမြတ်စွာဘုရားဘုရားဖြစ်ပြီးဝါလကင်းလိုသတင်းကြွပြီးญาတိជို့យកတဲ့ချိန်မှာဒီဇာလန်းကစခဲ့တယ်မြတ်စွာဘုရားဘုရားဖြစ်တာမာတေဂရတရား3ခုကစုံလာပြေးมาဘုရားဖြစ်တယ်ဘုရားဖြစ်ပြီးနှလကြာဝါဇုလပြေးมาမြတ်စွာဘုရားဓမ္မစက်ကြတရားဟောတယ်ဘယ်မှာလဲဟောရင်ဘယ်မှာလဲဆိုသိပြီးသားမိក្រာအောင်တော်ဗာရာဏသီပြည် ပါရဏတိပိမိဂရာုံတော့မှမြတ်စွာဘုရားပထမဟောมาကပ်ပြီးတော့ရဟဏာ60ဝါလာကင်းလို့တည်နှွဲ့တဲ့အခါပါရဏတိကနေပြီးတော့တကြောင်းတိသောခီဟီကိုတဘာတဲ့ကြွပြီးသာသနာပြုရဆိုဘုရားကအသီးသီးလွတ်တယ်ဘုရားရှင်ကိုတော်မြတ်ကြီးကိုယ်တိုင်ကလည်းတကြောင်းတိသောခီဟီကိုတဘာတဲ့ကြွပါပါရဏတိကလည်းပဲကြွတယ်လေမင်းရာဇသူကိုကြွတယ် အလုံးတော်ဘုရားမဖြစ်ခင်ရာဇဂိုမြို့လက်ဆွမ်းခံဝင်းစင်ကတဲ့ကိုကဗိမိတာရာမေကဖရာမြဖြစ်ရင်တပည့်တော်မြို့ပထမဆုံးကြွပေးပါဘုရားဆိုပြီးတော့အဲ့ဒီမှာလက်ခံထားလို့မြတ်စွာဘုရားဖရာဖြစ်တော်လဲပဲပြဇဝကီငါ့ဦးတရားတို့ခေါ်ပြီပထမဝါကပ်ပြီးတော့သတင်းကြွတဲ့အခါမှာမြတ်စွာဘုရားကအဲ့ဒီရာဇဂိုကိုကြွရလက်ဂရိပေးထားတဲ့အတိုင် မြတ်စွာဘုရားရာဇဂိုရောက်တာဘယ်လလက်မေးရာဇဂိုကိုပြာသူမရောက်တယ်ပြာသူလက်ပြေးမှာမြတ်စွာဘုရားရာဇဂိုကိုရောက်ရာဇဂိုကိုရောက်တဲ့ချိန်တဇောင်းမုံလက်မှာလက်ပြေးကနေပြီးတော့ ነ ခတ်ပွဲသဘင်တရားပွဲပွဲကြီးရင်တဲ့တန်ဝေကကြီးကြေရပြီတရားရှာနေကြတဲ့ဦးဇင်းတို့ ဥပဒိတ္တန so ဲ so ့ကောဠိတလို့ခေါ်တယ်ရှင်သာရိပုတ္တရာနဲ့ရှင်မောကလန်ရဲ့အလောင်းဒီနေ့ရောက်ကြလေပဲတာဝေကကြီးကျယ်ရပြီမသေးရရှာကြမဲဆိုတရားရှာနေကြတရားရှာနေရင်းနဲ့အဲ့ဒီမှာသူတွေရှင်အသတိနဲ့တွေ့တယ်သူတော်ကောင်းတွေတီးပီးစားရှင်အသတိတရားခေါ်လိုက်တဲ့အခါမှာရှင်သာရိပုတ္တရာအလောင်းဖြစ်တဲ့ဥပဒိတ္တသောတပန်တိ သ no no ောတာပတိကိုသူသင်ငယ်ချင်းကောဠိတသွားပြီးတော့ပြောပြခေါ်ပြတော့သူသင်ငယ်ချင်းလည်းသောတာပန်တီးပြီးတော့ဒီသင်ငယ်ချင်းတစ်ယောက်ကတခါသိသိဆရာကြီးဆရာကြီးကိုလည်းခေါ်ပြီးတော့มาဖခင်စီသွားကိုပြောတော့ဆရာကြီးမလိုက်တော့တပည့်1950နဲ့မြတ်စွာဘုရားထံလာကြတာဟာလေမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးရာဇကြောင်းရောက်နေတဲ့အခိုက်မှာဒီပထမအဲ့ကတာဝကနဲ့ဒုတိယအဲ့ကတာဝကနှစ်ပါးတို့ရောက်လာကြတယ်လို့ဒီလိုနားလည်ရပါမယ် အဲ <ion> higher higher ့ဒ so sure ီမှာရ no mm ောက်လာပြီးတော့မျက်တော်ဘုရားရှင်ကိုတော်မြတ်ကြီးဒီအခါတာဝကနှစ်ပါးရောက်လာတဲ့အခါမှာရောက်လာတဲ့အချိန်ထိပေါ့လေမျက်တော်ဘုရားသာသနာဝင်လာလိုက်ကြတဲ့ယဟန်ညယဟန်ဆိုတော့ကပြောခဲ့တဲ့ပိသာဝကီ၅ဦးအိဘိဘိက္ခုနဲ့ယဟန်ပြုကြတဲ့ယဟန်တာတွေဖြစ်ကြတဲ့ယတ္တတငယ်ချင်း69နဲ့9ရောက်ယတ္တပါဝင်65ပေါ့သူတို့လည်းပဲအိဘိဘိက္ခုနဲ့ယဟန်ပြုကြတဲ့ယဟန်တာတွေဖြစ်တယ် အဲဒီကနေပြီးတော့သွားလိုက်တော့ဘဒ္ဒဝဂ်ကြီးညီတော်သုံးချိတ်ဒီတိုင်းပဲယဟန်ပြုတယ်ယဟန္တာဖြစ်ကြအေးဘိက္ခုအဲဒီကနေဇက်ကြွားလိုက်တာဘယ်ရောက်တော့မေးတဲ့တော့ဥရဝေလာတော်ရောက်တယ်ဥရဝေလာရသက်ညီတော်ရှင်တထောင်တို့လဲဒီတိုင်းပဲတဲ့မြတ်စွာဘုရားတရားနာပြီးတော့ယဟန်ပြုတယ်ယဟန္တာဖြစ်ကြတယ်အေးဘိက္ခုလည်းပဲယဟန္တာဖြစ်တယ်အခုအရှင်သာရိပုတ္တရာနဲ့ရှင်မောကလန်တို့လာတော့လဲဒီတိုင်းပဲသူရဲ့တပိသာဝကတဲ့ ရဇโจရောက်တဲ့အခါမြတ်စွာဘုရားธรรมတော်တရားကြမ်းပြကြတယ်ရဟနာတွေဖြစ်ကြမြတ်စွာဘုရားရဇโจမှာနေတော့တနေ့သောကာလမှာငလျင်ကြီးကျယ်လှုပ်။ဘာဖြစ်လို့ငလျင်ရလှုပ်တယ်လဲကတ္တနုကောပထဝီကမ္ပတိဘာဖြစ်လို့ငလျင်တွေလှုပ်တာပါလိမ့်ငလျင်ရလှုပ်ခြင်းအကြောင်းတွေကိုစမ်းသပ်ပြီးတော့သုံးသပ်ပြီးတော့ကြည့်လိုက်တဲ့အခါ ဟာငါသာသနာမှာအလွန်အရေးပါရာရောက်တဲ့ပုဂ္ဂိုလ်ငါစီလာနေတာပဲလို့မြတ်စွာဘုရားသိသွားတယ်။အဲ့ဒါဘယ်သူလဲလို့မေးရင်ပိပလိလူလင်တဲ့သူတော်ကောင်း။မြတ်စွာဘုရားရာဇဂူရောက်နေတဲ့အချိန်မှာဟိုးမဟာတိတ်္တ္ထလို့ခေါ်တဲ့မကရတိုက်နယ်ကရွာကြီးတွေအလွန်ချမ်းသာတဲ့တထေသတရာသူ့နာမည်ကပိပလိ။အဲ့ဒီပိပလိကအသက်20ရောက်တဲ့အချိန်မှာ မိဘနှစ်ပါးကငတ်တာတဲ့အိမ်တော်ပြုတ်ဖို့ပြောကြတာအိမ်တော်ပြုတ်ပါငါတို့ရှိတော့တော့ပြဿနာမဟုတ်ငါတို့မရှိတဲ့တော့မင်းအားကိုးရာရှိမှဖြစ်မယ်ဒီလိုပြောတော့အာဖေတို့မေတို့ရှိတော့မเจ้าကလူလောကနေမှာဖေတို့မေတို့မရှိတော့ပို့ဆိုအလုံးစွန့်ပြစ်ပြီးတော့သာသနာဘောင်ဝင်မယ်ရဟန်းပြုတ်မယ်ဒီလိုပြောအဲအဲ့လိုပဲဖြစ်မဲ့တို့တို့ရဲ့အမျိုးတွေကိုထိမ့်ဖို့တဲ့အိမ်တော်ပြုတ်မှာဖြစ်မဲ့သာသမိရှိမှဖြစ်မယ်ပြောခဏတိုင်းခဏတိုင်းညင်းတယ် ဘလို့မှညင်းလို့မရတော့အဲ့ဒီမှာပိပလိကအလွန်ချမ်းသာတဲ့တထေသဆိုတော့ရွှေစင်နိခတတောင်ထုတ်ပြီးပရိဇေယတိတို့အပ်ပြီးတော့မြို့သမီးတကယ်ခန္ဓာကိုချိုးစားတဲ့အကြကြနာနာလှလပပါးပါလီတို့လောက်ခိုင်းတော်လိုက်တဲ့ပရိဇေယတိမြို့သမီးပုံစံတကယ်ကိုချောမောလှပနေအောင်လုပ်ပေးပြီးတော့အဲ့ဒီမှာအင်ကြီးလေးဝတ်ပေးသူအခမ်းအနားမှာထည့်တာအမေဖြစ်သူကလာပြီးတော့ပူဇော်လိုက်တဲ့အခါ ဘာဖြစ်တုံတို့ဆိုတော့မေဖြစ်သူကငါသားရေအိန်တော်ပြုတ်ပါလို့ပြောတော့အမေဟောဒီမျိုးသမီးလောက်လှတဲ့မျိုးသမီးရှိရင်တော့ကျွန်တော်အိန်တော်ပြုတ်မယ်ဒီမျိုးသမီးလောက်မှာမလှရင်တော့ကျွန်တော်မပြုတ်နိုင်ဘူးဒီလိုပြောဘာဖြစ်နိုင်မှုတင်လို့ပြောလိုက်မိတာသရောကောင်းဘာဖြစ်နိုင်မှုတင်လို့ပြောလိုက်မိတာတကယ်တော့အမေဖြစ်သူကအတွေ့ကောင်းငါသားဟာဘုံကံနဲ့ပြည်စုံနေလူတဲ့သူရက်ပါရမီဖြည့်ပက်ကောင်းမှုပြုတ်ပက် တိလတူတူစောက်တယ်ပဲဒါနဲ့သူတို့ပြုတ်ထားတဲ့ပုံကိုရှိကိုရှိရလိမ့်မယ်အဲ့လိုတွေးပြီးတော့အဲ့ဒါပုံကန်ရှိတဲ့သူ့အသားတွေဒီလိုလှပ်ပတဲ့မျိုးသမီးရကိုရရလိမ့်မယ်ဆိုပြီးတော့ပုံနှား6ရောက်ခေါ်ပြီးတော့ဒီမျိုးသမီးတော့လှပ်ပတဲ့မျိုးသမီးသဘူဒီပါမရှာပေးပါဆိုတော့ပုံနှား6ရောက်အဲ7ရောက်ကလည်းတိုင်မြင်ပြီးတော့မျိုးသမီးချောချောလှလတွေအဲ့ဒီခေအဲ့ဒီခါကထွက်တာကတော့မတ်တာတိုင်းတာဂရမျိုးအဲ့ဒီကိုသွားကြမယ်ဆိုပြီးတော့သွားလိုက်ကြ အမရေချိုးစိမ်မှဒီမြို့သမီးလှလာလေးကိုချတာတယ်။သူတို့ကဝိတ္တနေရကနေချောင်းပြီးတော့အကြက်ခန့်ကြိနေကြ။တတိယသမီးလေးရဲ့အခိုင်တော်တွေအချွေးရနေကသူတို့သမီးလေးရေချိုးပြီးတော့တတိယသမီးလေးရေချိုးပြီးအိမ်ပြန်ဖို့အမွေတန်တာတွေလိမ့်ချံဝဲကောင်းစားလာလေးဝဲပေပြီးအိမ်ပေါ်မှာထားခဲ့ပြီးတော့ရေချိုးပြန်စင်လာတာ။အဲ့ဒီရေချိုးစိမ်မှရက်နေတဲ့မြို့သမီးငယ်တော်တွေတော့သူတို့ရဲ့ ตะเทธีตีธีပြီးတော့ဟဲ့တို့ခုတွင်အိမ်ပို့ခဲ့တယ်ညီရဘာလို့လို့ရှေ့ပြန်ရောက်လာတော့စကားတွေဘာတွေတွားပြောတယ်ဟိုကအယုတ်ဆိုတော့လှည့်ပြီးညမပြောပြန်မပြောတဲ့အခါကျမှာဘာဖြစ်လို့တို့ကိုခ ्यु မဆိုင်တာတော့ပြန်မပြောတော့တာတော့ဆိုတော့တွားပြီးလက်ကလေးနဲ့တွ့လိုက်ပြီးပုတ်လိုက်ပြီးတော့မှာအယုတ်ကြီးဖြစ်နေမှသိဟာအဲ့ဒီမှာမှာပုံနှားတွေထွက်လာပြီးတော့ဟဲ့ညီတို့ရဲ့ตะเทธีကဒီလောက်လှလို့လားပြောတော့အမလီအဲ့ကြတော့မှာတို့ကလည်းရှဲရမ်းရမ်းပြီးတော့ကျမတို့ตะเทธีကဒီ อยุธยา16ซะแล้วตาเรดีโลเปาะดาโซဟုတ်ရဲ့လာဘယ်မှာတော့သွားမယ်ဆိုပြီးတော့ชวยยุบอยู่ပြီးသွားไล่တော့တကယ်ကိုဒီชวยยุบလို့ล่နေတယ်อนุธมิตรဖြစ်บัทรากาปิลาณีเนี่ยชื่อนั้นแหละเออเนี่ยไอ้ตะเถไอ้โกชวยยุบไปပြီးတော့ตะมี้เล่โกตောင်เนี่ยอโจเจ้าเปลาะญาเปปลิลุ่นเหลยอามิบาน่ะบาหมาไล่กันเปลาะญาပြီးတော့တွေ့ပြီးဆိုတော့เจ้าสเตนสกาจ้าไล่ตาชวยยุบเล่ไปပြီးเปลี่ยนတော့แล้วไอ้มา မတိတ်တရောက်တော့မတိတ်တပိပလိလူလင်ကဒီသတင်းကြတော့ဟာဒုက္ခရောက်တော့မှာပဲဆိုပြီးတော့အဲ့ဒီမှာစာရေးညီမဗဒ္ဒကာပီလာနီနီကဗဒ္ဒကာပီလာနီတကယ်တော့ကိုနဲ့မျိုးဇတ်ွယ်တူတဲ့ပုဂ္ဂိုလ်ချင်းသူနဲ့သာလက်ထပ်လိုက်ဘာဖြစ်လို့တော့သူကယဟန်ပြုတ်မှာဖြစ်လေတွေ့တာကြောင့်นานတစ်ချိန်မှာဆိုရင်တော့ကပူဆွေးပူရမဖြစ်စေခြင်းလို့ပါဒီလိုလေးစာရေးပြီ ဒီတိုင်မဲ့ဗဒ္ဒကပိလာတိကလည်းဒီတိုင်စိတ်ကအကြံကဖြစ်အဲ့ဒီစားပြန်ပြီးတော့ရေးပေးတယ်သူလည်းပဲနောက်တစ်ချိန်ရဟံပြုရဟံမျိုးသမီးဝဲမှာဖြစ်တဲ့အတွက်တောင်နောင်တမရစေချင်လို့ကိုယ်နဲ့ထိုက်တန်တဲ့မျိုးသမီးရှိရင်တခါတဲ့အိမ်တော်ပြုတ်လိုက်ပါစာရသောရေးပေးမာဋိဋ္ဌယောကစာရသောစာပိုသမားတွေလာတယ်တမန်တော်တွေတာဂရမျိုးကဗဒ္ဒကပိလာနီရဲ့စာကိုယူလာတဲ့ဖွဲ့ကတစ်ဖွဲ့ လမ်းမှာသွားဆောင်ကြဟာခင်ဗျားတို့ဘယ်သွားမလဲကျွတ်တို့တာဂရမြို့မတ်တိုင်တိုင်းတာဂရမြို့သွားမလို့ဘယ်သူစီလို့ဒီလိုဒီလိုပဲဗဒ္ဒကာပီလာနေအိမ်ပေါ့ခင်ဗျားတို့လည်းဘယ်သွားကျွတ်တို့လည်းဘယ်မဟာတိတ်္ထရွာသွားမလို့မကရတိုင်းကဟာဘယ်သူစီလဲမင်းပိပလီလူလင်စီဆိုတော့ဟာတို့တထေစီလာလာကျွတ်တို့လည်းတို့တထေသမီးစီလာတာပဲအဲ့ဒီမှာလမ်းမှာခင်ဗျားတို့ဘာလို့တုန်းစားဖို့ကျွတ်တို့လည်းစားဖို့ဆိုတော့စိတ်တူစဘောတူနဲ့စားတစ်ခွဖောက်ကြည့်လိုက်တဲ့ကာ สาฆะตากวาระอเถบเวยก็ตุดุဖြင့်ဟာไอ้หนောင်มပြုจินญะได้ตะโดด้านได้ตะโดตมี่ပဲเข้าไล่ตาဆိုပြီးတော့အဲ့ဒီမှာไอ้สาธารณတစ်ခုကိုဖြုတ်ဆုတ်ဖျက်ပြီးတော့มาနောက်ထပ်สาတစ်စစ်သဘောတူညီចောင်းสาတွေပြန်ရေးပြီးသွားပို့လိုက်တာအဲ့တော့တို့တို့ပြောရင်တော့ဘိပလိလွတ်လင်းတဲ့ဗဒ္ဒကပိလာณีတော့ကိုယ့်ရဲ့စိတ်စန္ဒမရှိကြဘိမဲ့မိဘနှစ်ပါးရဲ့စီမံမှုပဝန်းကျင်ကလူတွေရဲ့ ဆောင်ရွက်မှုကြောင်အဲ့မှာအိန်တော်ဆေဘွားရောက်သွားအိန်တော်ဆေဘွားရောက်သွားတော့သူတို့နှစ်ယောက်ကမြမပြေကလာကြတာဖြစ်တဲ့တောကြောင်သားစိတ်မရစိတ်မရှိကြမောင်နှမစိတ်ပဲရှိအဲ့ကြောင့်အဲ့တဲခါမှာတတော်ကောင်းတွေလည်းကြာဖို့မလေးမအိပ်ရာထဲမှာပန်းကုံနှကုံချပြီးတော့မှအိပ်ကြပန်းကုံနှကုံချတာပြီးတော့မှသူ့ဘက်ကကာမရာဂဖြစ်ရင်သူ့ဘက်ကပန်းကုံညှို့ပါစေကိုယ့်ဘက်ကဖြစ်ကိုယ့်ဘက်ကညှို့ပါတယ်ဒီလိုမျိုးထားအိပ် ပဲဘက်ကပန်းကုန်းမှာမှညို့တယ်ဆိုတာမရှိဘူးအန်အောเสียကောင်းတယ်ပဲပန်းကုန်းမှာကျိုးညို့တယ်ဆိုတာမရှိဒီလိုနဲ့နေလာလိုက်ကြတာနောက်ဆုံးမိဘနာမှာဆုံသွားတဲ့အခါမိဘနာမရဲ့အလုကသတို့အလုတွေဖြစ်လာတယ်မိဘနာဘာထားခဲ့တဲ့လက်ငုတ်ကလည်းနေဘူးကြီးမြေဧကပေါင်းက70ဧကကျင်းဆယ်ပေါင်းက60ရှိအလုသမားပေါင်းက ဘလောက်ရှိသည်လဲမင်းအလွတ်သမားဘောင်းကတခါဆက်နေရွာဘောင်း14ရွာရှိရွာဘောင်းက14ရွာလူသမားဘောင်းကလူသမားရွာဘောင်းက14ရွာ10ဘောင်းက60မြေကက100နေကကျေဝွန်ငွေကြေးအဖင်တော့80နဲ့90ကြေးချမ်းသာကြတယ်တဲ့ဒီလိုမျိုးအဲ့တော့ဒီတတိယသနီးမောင်နေတည့်တော့ပိပလီကထွန်ရဲ့စိုက်ပြိုးတဲ့နေရာလိုက်သွားထွန်ရဲ့နေတဲ့နေရာသွားကြည့်လိုက်တဲ့ကာ ထယ်တွေနဲ့ထွန်လိုက်တဲ့အခါမြေတွေကဖြောင်းပြန်လန်ပြီးတော့သွားတော့မြေတွေလန်တော့တဲ့ထမှာပယက်ကလေးတွေထွက်ပိုး hạt တွေထွက်ချ ੜ တွေထွက်ဒီထွက်လာတဲ့ပိုးကောင်လေးတွေကိုဟာជីတွေ ng တ်တွေစွန်တွေဇရက်တွေဝိုင်းပြီးတော့ထုစားကြအဲ့တော့ជីပြီးတော့မှဟာဒီ ng တ်တွေကဘာကိုစားသလဲဒီ ng တ်တွေကဘာကိုစားသလဲဆိုတော့ဟောဒါကိုဒါကိုစားတာပဲဟာဒါဆိုရင်အဲ့ဒီအကုသိုလ်ကဘယ်သူခံရမလဲမေး อาตีนปุ๊ดะตีนတို့ปุ๊ดะအလုပ်တင်းတို့အလုပ်ကိုကျွန်တော်တို့လုပ်တာဖြစ်တော့じゃんအကုိုလ်စောကတင်းတို့ပဲခံရမှာပေါ့ဒီလိုပြောတယ်ဟောဗျာဒါဆိုရင်တို့ချမ်းသာနေတဲ့ဆယ်ပေါင်းမြาสွာနဲ့မြေပေါင်းမြาสွာဒီချမ်းသာနေတဲ့ပြည့်စုံပြည့်စရာတွေအလုံးအဒုက္ခငရဲဆွဲချသလိုဖြစ်တော့မှာပဲတဲ့မဖြစ်ဘူးမဖြစ်ဘူးဆိုပြီးတော့ဒါတွေအကုံတို့စေရင်ပြုစုပြီးငါဗဒ္ဒကာဗိလန်ဤငါအက္ခိတော့ငါယဟံပြုမယ်ဆိုသံဝေကကြီးကြေရတော်တွေကနေအိမ်ပြန်လာ အိမ်မာနေတဲ့မရကာပီလာနီကလည်းအိမ်ကိုတော်တဲ့ကပဲဒီနဲ့နေထုပ်ပြီးတော့နေပူပြပြီးတော့လှမ်းနေတဲ့အချိန်လှမ်းနေတဲ့နေရာမှာသွားပြီးတော့ကြိတ်လိုက်တော့မဟုတ်လို့ဆိုတော့အဲ့ဒီမှာဘိုးတွေထွေးနေတဲ့ပိုးတွေကိုဇရက်တွေငှက်တွေဝင်ပြီးတော့တခါထိုးစားတာသူလည်းတွတ်တွေ့ဟဲ့ဟိုငှက်တွေကစားရတာဘာတွေစားဒီပဲဒီတွေမှာပါတဲ့ပိုးတွေကိုစား ဒါဆိုအဲ့ဒီအကုစုကဘ ᱹ စုအကုစုလဲဘ ᱹ စုအကုစုဖြစ်ရမှာလေတဲ့ရှင်မတို့ရဲ့ပြည့်စည်တဲ့ကပို့စားမှာတော့ရှင်မတို့ရဲ့အကုစုပေါ့ဟဲငါတို့လင်မယားเนี่ยဒီနေ့တစ်ခွက်တော့ချက်ရင်သမင်းကလုံလောက်တယ်အဝိကကလည်း၄တောင်လောက်ရှိရင်ခန္ဓာကိုယ်လုံလောက်တယ်ဒီလောက်နဲ့လုံလောက်ပါလေဒီပြည့်စည်တဲ့အမကြီးချမ်းသာနေခြင်းကငါတို့ငွေရည်ပြရောက်မဲ့ကြိမ်ဆိုင်နေပြီတဲ့ဘယ်တော့မှတန်တရားကကျွတ်နိုင်လွတ်နိုင်မှာမဟုတ်တော့ဘူးဒီလိုဖြစ်တယ် ทีปิศิษฐ์นี่ไอ้กงงง์ไงญูตาเปปลิเปลี่ยนไลน์ตู้อปုံอัดบีงาแล้วไปต้อถั่วมั้ยตูก็ไอ้ง่เนี่ยดีโลอตวยปองไอ้เหรอเลียนเมียเนี่ยเที่ยวๆก็ดอแหรเที่ยวก็เอ็งเนี่ยหนี้หอกตากวยกวานนี่เหมือนใส่ท้ากับบาเฟตตู่หนีจ้าใส่ท้าตู่หนีจ้าแล้วดีสนีหมอนน่ะมาเปปลิเปลี่ยนยอกดอเปปลิก็แห่เสียงนี่ปลุษุล่ะภาษาเสียงนี่โดปั่นๆในปิศิษฐ์ บะหลอกๆရှိတယ်ပြောပြောတော့အဲ့ဒီပြည်စည်းညည်းပဲကုန်ယူလိုက်တော့ငါမလို့ရှင်တော့ဘာဖြစ်လို့မလို့ရှင်တာတော့ဒီလိုဒီလိုပဲပေါ့အဲ့လိုပြောပြဟာဗရကာပိလန်ကြီးကလည်းဒီအတိုင်းပဲသူလည်းပဲအိမ်ကနေတာဝေကကြီးကြေရပြီပြည်စည်းတွေမလို့ရှင်တော့ဘူးရှင်းပြီဂျမလည်းတော့ထွက်ပြီးတော့သာသနာသာသနာဘောင်ဝင်တော့မယ်ပေါ့ဒီလိုမျိုးပြောတာဟာဒါဆိုကောင်းပြီကြီးနေငါတို့စိတ်လူစပောက်လူနှစ်ရာသလုံးပေါ့အဲ့ရဟန်းပြုကြဆိုဆိုပြီးတော့ ရှိတယ်အိမ်မှာရှိတယ်ပစ္စည်းတွေပစ္စည်းတွေအလုံးကိုမိဟုန်ဟုန်တောက်နေတဲ့အိမ်ကြီးသပွေမြင်ပြီတော့မှာတံခွေကကြီးကျယ်ရပြီသူတော်ကောင်းဝှက်စုံလို့ထင်ရတဲ့ဝှက်စုံလေးတွေဝှက်တယောက်ကောင်းတယောက်ရိပ်ပြီးတော့မှာသူတော်ကောင်းဝှက်စုံဝှက်ပြီးတော့မှာတိုးထွက်ကြတာနေဗျာအံ့ဩစရာကောင်းတိုးထွက်ကြတော့ဝှက်စုံကလည်းပြောင်းသွားပြီးခေါင်းကလည်းกระดงနေဆိုတော့ဖခင်ကတော့ပြွင့်နေပြီးဖခင်ကိုတော့သူတို့တွေအဖူးလည်းမဖူးပြူသေးဘူးမြင်လည်းမမြင်ပြူသေးဘူး duration กองနေစီအာယုံပြုတ်ပြီးထွက်ကြမယ်ဆိုပြီးထွက်လာလိုက်ကြထွက်လာလိုက်ကြတဲ့ဇနီးမောင်နှံနှစ်ယောက်သဆက်လေးယွာကတပြည့်တာဝကကြီးကြာတော့လိုက်ခေါ်ကြတယ်ဟာအရှင်တို့သခင်တို့အဲ့လိုလုပ်ရင်ကျွန်တော်တို့ခုခုတ်ကိုရမဲ့မှာပေါမလုတ်ပါနဲ့မထွက်ပါနဲ့ဝိုင်းတားဟောပါဘူးခွယ်မင်းတို့ခဏကြီးငောင်းရေချော်ပြီးငါတို့ကျွံဘွားကလွတ်ပြီးလိုစားမှတ်လိုက်တော့လိုတဲ့ပြည်စီကျိုက်တူလာယူကြဆိုအကုန်ပြစ်ပြီးထားခဲ့ เดวิดนี่โงหยบิจังแกลืมเมียเนี่ยเอาถั่วหลันไล่จ๋าเปปิลิเนี่ยบัดดากาบิลานีถั่วหลันไล่จ๋าတော့ต้อยยืนต้อยยืนเนี่ยเปปิลิก็စဉ်းစားเบ้ก็ลูกฤเรกาเนี่ยมีงารุ2อย่างก็อ๋อตูรองก็วิศษุญีฤวืดทาไปတော့เตี่ยวเนี่ยเตี่ยวတော့อคูเจิงนี้ไม่คွဲไหนไม่ควาเยဖြစ်นี่จ๋าပဲหลุပြောจําเมย์โซจําเมย์สိတ်เนี่ยเปลี่ยนมาจําเมย์ဆိုไอ้ลูกฤอากุสอဖြစ်တော့มาပဲ ไอ้หลูเนี่ยอากุโสไม่เพี้ยออกโธ่ลั้นแข้วมาผิดเลยเหมือนเสื้อไอ้ต้วยก็ดีหลูปอกเออน่ะสิลั้นน่ะตัวแลตุยอ่ะเฮ้ปัตตกาบีลานี่ดีเหมือนลั้นน่ะตัวตุยบีโธ่ๆดีหลูตู่ๆตั้วได้じゃมั้ยซะโธ่ก็見นะปกโกรีปิ่ม้ายินตรุอากุโสไปดุหลูโธ่ผิดกုံมั้ยก๋วยแต่ไอ้จ่องลั้นแข้วมาผิดเหมือนป้อลั้นแข้วมาผิดเหมือนโหลบอกได้แกบัตตกาบีลานี่ก็เลยตะบ้อปอกได้ถูกป่ะเร่ သူတော်ကောင်းအလုပ်သူတော်ကောင်းအကျင့်ကျင့်နေတဲ့မြို့ကသားကောင်းတွေအတွက်ယောက်ျားမြတ်ယောက်ျားအာဇာနီတွေအတွက်ဟာမိန့်ကလေးဟာအဲ့ဒီယောက်ျားအာဇာနီတို့တို့အမှိုက်သဘောဖြစ်ပါတယ်တဲ့အဲ့ဒါကြောင့်ကျမကလေးရှင်းအတွက်အမှိုက်မဖြစ်စေရဘူးလမ်းခွဲကြမယ်ဆိုပြီးတော့အဲ့ဒီမှာဘိပလိလူလင်ကိုလက်အုပ်ချီပြီးတော့ခုနှစ်ပတ်ပတ်ပြီးတော့လက်အုပ်ချီမို့ရှက်ခေါ် 시켜고비တော့မှသူကပြောတယ်မောင်ဒီမှဒီလမ်းကိုជីလားရှင်တော့ကယောက်ျားဆက်ယောက်ျားမျက်တွေဆိုတော့လက်ရံလမ်းကိုပဲလိုက်ပါเจ้ามากကမိမตะဆိုတော့လက်ဝဲလမ်းကိုပဲไล่จําเองအဲ့ဒီမှာဘာလောက်ကြတော့မင်းဇနီးမောင်နှံတစ်ယောက်လမ်းခွဲကြတာလမ်းခွဲတာကိုတာမလူတွေကမတိကြဘဲမဲ့ြေကြီးကတိတယ်ဗျာ ကဘာတသိက္ကလာပပလုံးဒါနာပြုလေတူတူသီလဆောက်တည်လေတူတူဘာဝနာပွားများလေတူတူကောင်းမှုကုသိုလ်ရင်ပြုတဲ့နေရာမှာတူတူပြုပြီးတော့နေကြတဲ့ဇနီးမောင်နှံတွေရောက်ဘယ်လိုနှီးနေမှာခွဲခွာလိုက်မယ်ထင်မထားဘူးတဲ့အခုတော့ပြတ်သားလိုက်ကြတဲ့တန်ရော့ဇင်းဒီမြင့်မြတ်လိုက်ကြတဲ့စိတ်ထားတွေဆိုပြီးတော့ကြီးညိုလို့မဆုံးဖြစ်တဲ့တဲ့ဒါကြောင့်ြေကြီးကအဲ့ဒီမှာမြင်းငလင်းရင်လှုပ်တာမြင်းငလင်းရလှုပ်ပြီးတော့ပူဆော်တာပေါ့ မင်းကလေးလှုပ်ပြီးတော့ပူစောတော့စောစောကပြောပြီမင်းကလေးလှုပ်တာချိန်မှာမြတ်စွာဘုရား베ရောက်နေပြီရာစကြကာသ ኑ ကောပတဝိက္ကမတိဘာဖြစ်လို့ြျေကြီးတွေလှုပ်နေတာလဲကာသ ኑ ကောပတဝိက္ကမတိဘာဖြစ်လို့ငလရင်တွေလှုပ်တာလဲဘာဖြစ်လို့ြျေကြီးတွေလှုပ်တယ်လေြျေကြီးလှုပ်ရတဲ့အကြောင်းကိုစဉ်းစားလိုက်တော့ဩငါသာသနာတော်မှာအလွန်အရေးပါရာရောက်မဲ့ပုဂ္ဂိုလ်လာလို့မင်းကလေးလှုပ်နေတာပဲ ပဲယဟန်သားမณีမှာပဲပုပ်ကူမှာအတိမပေးပဲမြတ်စွာဘုရားကအဲ့ဒီမှာသဘိတ်ကိုပွင့်နှစ်ထက်သင်ကဘခုံးပေါ်တင်ပြီးတော့ပိပလီလူလင်လာယာလန့်ကိုထွက်ပြီးတော့သုံးကာခုခ ьи ထွက်ကြိုတယ်။ဘဝုပ္ပတ္တိကညောင်မင်းကြီးအောက်မှာမြတ်စွာဘုရားထိုင်နေတယ်။မြတ်စွာဘုရားကိုတခါမှမမြင်ဘူးသေးတဲ့ပိပလီအဲ့အတွက်မြတ်စွာဘုရားကသာမယဟန်ပုံစံမဟုတ်ဘူးနော်တကယ်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးရဲ့ကြီးညိုဝေးရဂုံအပြည့်ဆောင်ပြီးတော့မှအဲ့ဒီဘဝုပ္ပတ္တိကညောင်မင်းကြီးတော်ဘုရားထိုင် လင်မင်းအောင်ရောက်လမ်းခွဲပြီးတော့လန်လိုက်ကြတဲ့နေရာမှာပိပလိလာတဲ့လမ်းကမြတ်စွာဘုရား توا ဆောင်ညောင်မင်းအောင်ကထိုက်နေတယ်ညောင်မင်းရဲ့ခန္ဓာကိုယ်ကအဖြူရောင်အဲ့ဒီမှာခန္ဓာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ခန္ဓာကိုယ်ကတခိုးတော်အကြောင်းတွေရောင်ကြီးတော်60နဲ့ကွန်မြူထားတယ်တော့ညောင်မင်းကြီးပါလှပ်ပြီးတော့နေပါပေါ့အဲ့ဒါကြီးပြီးတော့ပိပလိလူလင်ကဟာကြီးညိုစရာကောင်းလိုက်တာဖခင်ဆိုတာဒါဖြစ်မယ်ဆိုပြီးတော့ အဝေးကနေတစ်ကြိမ်ရှိခိုးနောက်တခါရှေ့တိုးသွားပြီးမဏိမဝေရောက်တော့တကထပ်ပြီးတစ်ကြိမ်ရှိခိုးတယ်နောက်တခါရှေ့တိုးသွားနီးနီးလေးရောက်တော့တစ်ကြိမ်ရှိခိုးတယ်တဲ့မျက်စွာဘုရားကိုမြင်မြင်ချင်းရှင်မကတ္တပအလောင်းပြည့်တဲ့ပိပလိဟာ၃ကြိမ်၃ခါရှိခိုးတယ်အနီးနဲ့လဲရောက်သွားရောမျက်စွာဘုရားရှင်ကိုတော်မျက်ကြီးကပိပလိလာခဲ့ချက်တာပိကတ္တပလာခဲ့ချက်တာကတ္တပလာခဲ့ဆိုပြီးတော့နာမဲကိုမခေါ်ဘဲနဲ့အမျိုးနယ်ကိုခေါ်တယ် ဘိဘလီကလူနာမဲ့အမျိုးညွယ်ကကတ်တပမျိုးညွယ်အဲဒါမြတ်စွာဘုရားကနတ်မဲ့မခေါ်ဘူးမျိုးညွယ်ကိုခေါ်လိုက်တယ်ကတ်တပလာခဲ့ချက်တာကတ်တပလာခဲ့ဆိုတော့ဟာဒါငါကိုယ်ကြွယ်ရမယ်ငါစီးကရမယ်ဆရာဖခင်ဆိုတော့မှတ်မိဆိုပြီးတော့အဲ့မှာမြင်းမြင်းချင်းမြတ်စွာဘုရားကိုသူဆဲတင်တယ်သတ္ထမေဗန္တိဘဂဝါသဝကတောဟမတ္တိသတ္ထမေဗန္တိဘဂဝါသဝကတောဟမတ္တိအရှင်ဘုရားအရှင်ဘုရားကတပိတော်ရဲ့ဆရာတပိတော်ကအရှင်ဘုရားရဲ့ တပိသာวกတပိတယောက်ဖြစ်ပါ रे ဘုရားအရှင်ဘုရားကတပိတော်ရဲ့ဆရာတတ်္ထာမိဗန္တိဘဂဝါပေါတာวกာတော်ဟာမာသမိတပိဟောကအရှင်ဘုရားရဲ့တပိတယောက်ပါဘုရားဒီလိုလျှောက်လက်တဲ့ခါじゃတော့ဒီနေရာမှာရှင်မာကတပလျှောက်တဲ့စကားမဟာပထဝီမြေကြီးကိုလျှောက်တယ်ဆိုရင်မဟာပထဝီမြေကြီးကမြုံတိုင်းလေကောင်းယောက်တဲ့ပြာပုံးသဖွဲပြစ်သွားမယ်လေ သမုဒ um so ္ဒရာကြီးကိုမြသမုဒ္ဒရာကြီးကကျွန်ုပ်ရယ်ဆီအောင်ကျွန်ုပ်ကသမုဒ္ဒရာကြီးရဲ့တပည့်ပါလို့ပြောမယ်ဆိုရင်သမုဒ္ဒရာကြီးလည်းပဲဟာတခါတည်းအိုကင်းပူပေါ်ကြတဲ့ရေဖောက်လေးတစ်ပွဲဖြစ်သွားနိုင်တဲ့ရှင်မာကတပ္ပရဲ့ဂုံနေမဲ့မြတ်စွာဘုရားရှင်ဂုံတော်လေးကအင်မတန်ကြီးတဲ့အတွက်ကြောင်မြတ်စွာဘုရားရှင်ကိုလိုမြတ်ကြီးရဲ့ခြေစလုံးတော်ကအမွှေးလေးတစ်ခုလောက်တောင်မှမလှုပ်ပါဘူးတဲ့ဘုရားရဲ့ဂုံတော်ကအင်မတန်ကြီးကြ သတ္ထာမိဗန္တိဘဂဝန္တသာဝကတော်ဟာမထမီအရှင်ဘုရားရှင်ဘုရားကတပည့်တော်ရဲ့ဆရာတပည့်တော်ကရှင်ဘုရားရဲ့တပည့်သာဝကတပည့်တယောက်ပါဖရာဒီလိုပြောလိုက်တော့မြတ်စွာဘုရားကအဲ့ဒီမှာကပ်သပါငတ်သာသနာဝင်းကျင်နေဆိုရင်မင်းဒီလိုဒီလိုနေရမယ်ဒီလိုဒီလိုထိုင်ရမယ်နေသာသနာမှာဝင်လာမယ်ဆိုတော့နေရထိုင်ရမယ်ပုံစံမျိုးကိုမြတ်စွာဘုရားအဲ့ဒီမှာဩဝါဒတွေဝင် ng တယ်ဩဝါဒတွေခြွေပြတယ်ဩဝါဒတွေဆုံးမတယ်ပေါ့ ရသော်ပြသွင်းဆုံးမှတဲ့ဩဝါဒကိုနားထောင်ပြီးတော့မှရှင်မကတ္တပအဲ့ဒီမှာဘာဖြစ်တော်မင်းယဟန်ဖြစ်တယ်။သာသနာမှာပြိသိဩဝါဒဖျားပေးတဲ့ဩဝါဒကိုခံယူခြင်းဖြင့်ယဟန်ဖြစ်တဲ့ပုဂ္ဂိုလ်ဟာရှင်မကတ္တပပဲဩဝါဒပဋိကဟန်နုပသံပရာဒီလိုခေါ်ပါလေအဲ့ဒီမှာရှင်မကတ္တပယဟန်ပြုယဟန်ဖြစ်ပြီးတော့အဲ့ဒီကနေပြီးဖျားခေါ်တဲ့နောက်လိုက်သွားလိုက် ชวยลีจ <laughs> ี้หนอกมาชวยลีลี่ไล่เนะตโลเป้เด้ญัตสอบพะยะหนอกโกไล่ตะเนียหยอดอญญัตสอบพะยะทายเงินเนะอูยาปะร่อไอ้หรี่มาชินมากัตตะบะกะตุบอปาเรติงงานโกဖြန့်ပြီးတော့ဖะยะတော်ခဲฮ่าติงงานลีไก๋ญจี้ก้าวไล่ตากว่ากัตตะบะดิติงงานเตก้าวเป้ญัตสอบพะยะอลูฉีดะโซยิงตองซองหนูวะพะยะดิติงงานญัตสอบพะยะตะบี้ดอหลู่บะยะสีเปาะ မင်းအဒီသင်္ကန်းလူတော်မင်းကပဲသင်္ကန်းသွားဝဲမှာတော့နှစ်ထပ်သင်္ကန်းဖခင်ရဲ့သင်္ကန်းလေးရရင်ဝိတ္တာဘောဖခင်ဆိုတော့မြတ်စွာဘုရားသင်္ကန်းကတာမန်အဖျင်းကြီးတော့စုတ်စုတ်ကလေးဒါမဲ့လို့မြတ်စွာဘုရားတကိုယ်တော်နဲ့မြတ်စွာဘုရားကိုယ်တိုင်ဖခင်ပြောပြတယ်ခြေသားကတစ်ပါးဒီသင်္ကန်းကပုံနာလို့ခေါ်တဲ့ကျွမာလေးသေးလို့ပိတ်ဖြူတွေနဲ့ပတ်ထားတာအဲ့ဒီပိတ်ဖြူတွေနဲ့ပတ်ထားတဲ့ခန္ဓာကိုယ်က ပိုးပွားပြီးပိုးလောက်တွေကြာအဲ့ဒီပိုးလောက်တွေကြာနေတဲ့ခန္ဓာကိုယ်အရုပ်အလောင်းကိုငါကိုတိုင်းသွားခွာပြီးမှယူလာတဲ့နှစ်ထပ်သင်္ကန်းกว่าဒီသင်္ကန်းဆောင်ဖို့တော့တာမန်နဲ့မဖြစ်ဘူးတော့ဘယ်လိုပုံစံတွေမှဖြစ်နိုင်တာတော့မြတ်စွာဘုရားဒုတင်ဆောင်မှဖြစ်တာဒါဆိုတပည့်တော်ဒုတင်ဆောင်မှမယ်ပေါ့အဲ့ဒါနဲ့မြတ်စွာဘုရားရှင်ကိုတော်မကြီးကသူရဲ့နှစ်ထပ်သင်္ကန်းကိုမြတ်စွာဘုရားကရှင်မကတ္တပရဲ့ပခုံးပေါ်မှာတင်ပြီး ခုံပြောင်းတောင်းလို့ဒီလိုလေပညာရှင်တွေပြောကြအဲ့ဒီအချိန်မှာလဲပဲဘာဖြစ်တော့မေးလိုက်တော့ဩဆီရောက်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 လာရတဲ့ယဟနာပေါင်းများစွာယဟနာပေါင်းများစွာဘောမှာသင်္ကန်းချင်းလဲလှယ်တာမရှိအခုမှလဲလှယ်တာကိုကြည့်မျိုးကြီးကအန်အုံးလွန်းလို့တဲ့အဲ့ဒီမှာလဲမြင်းကလေးလှုပ်ပြီးတော့ပူစော်တယ်တဲ့တူတော်ကောက်တော့အဲ့ဒါနဲ့မျိုးစွာပြားရှေ့ကကြွသင်္ဂန်းချင်းလဲပြီးတော့တွားလိုက်တော့ရာဇသူပြန်ရောက်တော့ရာဇသူမြို့သူမြို့သားတွေ အုံကြွကြွဟာအောဇီယာကောင်းလိုက်တာ89ဂရေကိုစွန့်လွတ်လာခဲ့တဲ့တထေတထေကြီးတဲ့အရှင်မကတပအလုံးချုံမလာပါတဲ့အရာကာမိလန္ဒီကိုစွန့်ပြစ်ထားခဲ့တဲ့တထေမြို့သားကြီးတဲ့မျက်စွာဘုရားရှင်ကိုရိုင်းမျက်ကြီးကိုရိုင်းကသုံးကောင်ထွက်ကြွရတာတဲ့နောက်တကမျက်စွာဘုရားရှင်ကိုရောမျက်ကိုယ်ရိုင်းကသူဝတ်တဲ့ဝတ်သင်္ကန်းနဲ့လက်ဝတ်ချင်းကိုချီးမြောက်ချင်းခံရတဲ့ပုံကိုယ်တဲ့ ชิมมากัตตบะเนี่ยกုံนี่กုံนี่อกงนงจ้าตินี่จ้ะတော့ชิมมากัตตบะท่านลาๆပြီးတော့ลาไล่ကြတာလူတွေကชิมมากัตตบะลาพูကြชิมมากัตตบะก็ลาลาพูကြတော့ไอ้นี่มาตะโชกะยูๆหมูชิมพญาตะบี้တော့ม่มี่ดล่ะพญาม่มี่တယ်หลุပြောไล่ให้แล้วไอ้หลุเนี่ยเปลาะณียะดาเนี่ยสกาก็ไม่สงไหนหมูเตียะก็จิ่งิ่งไม่อยากหมูเปาะ အရှင်ဘုရားတပည့်တော်ကိုမှတ်မိပါသလားဖုရားလို့တချို့ကပြောတယ်ဒါကကြီးသ í ခံဗျာကျုပ်မမှတ်မိဘူးလို့ပြောလိုက်တော်တယ်။ကြီးကျယ်လိုက်တာကွာသင်္ကန်းခွတ်တော်ရမကြသေးဘူးတို့တော်မမှတ်မိတော့ဘူးတဲ့လူတွေကဒီလိုဖြစ်တယ်။အဲ့ဒါနဲ့ဘာဖြစ်တော့မို့ဆင်မကတ္တပရဲ့စိတ်ထားလေးပေါ်လာ။ဘာဟုဇနသင်္ကဟောဒုက္ခောနာနာဇနသင်္ကဟောဒုက္ခောဘာဟုဇနသင်္ကောလူအများနဲ့ပေါင်းသင်္ဆဲဆံရတာဒုက္ခောစင်းရတဲ့ နာနာစနသင်္ဂဟတော်တော်ကလူအများကိုခြိမြှောက်ရတာဟာပင်ပန်းနေအများကိုစက်ဆန်ရအများကိုခြိမြှောက်ရတာအလွန်ပင်ပန်းတာပဲတဲ့ရှင်မကတ္တပဒီလိုဖြစ်တယ်အဲ့မှာတရားကြည့်လိုက်တော့ရှည့်ရဲ့မြောင်နဲ့မှာရှင်မကတ္တပကြီးအဲ့ဒါအဘိငင်း၆ပါးနဲ့တကဝအာတောကင်းကွာတဲ့ယဟနာကြီးဖြစ်သွားတယ် ရန်နိုင်ဖြစ်သွားတော့လူတွေချင်းမြောက်ရတာခက်တယ်အများနဲ့ဆက်ဆံရတာခက်တယ်ဆိုတော့အများနဲ့မဆက်ဆံတော့ပဲနဲ့ဘာလုပ်တော့မေးလိုက်တော့တပါးတည်းပိပလိလိုင်ကူမသွားပြီးတော့စည်ရင်တော့လေဗျာတက္ကရကသမဘတ်တွေဝင်စားပြီးတော့ညီတော်ရသမဘတ်ကထားတဲ့ကဆင်းရဲသားတွေချင်းမြောက်တဲ့ဆင်းရဲသားတွေချင်းမြောက်တဲ့နေရာမဟုတ်လရှင်မကတ္တပတိကြီးကနံပါတ်1ပေါ့အဲ့လိုလက်လေပြီးတော့ ချင်းမြောင်ရင်ချင်းမြောင်ရင်နဲ့ရှင်မကတ္တပ္ပကိုရ oji တဘာတဲ့ပြိပလိလိုင်ကူမှာအလောကကတိုင်ဝင်းစားရင်နဲ့ခန်းစားရင်နဲ့အဲ့ဒီမှာလောကကြီးကိုကြည့်လောကကြီးကိုကြည့်လိုက်တဲ့အခါသိသောတဲ့ပုံကိုယ်လေးနောက်တကလူဘွားပြောင်းရောက်မဲ့ပုံကိုယ်လေးဒါ၄ကိုရှင်မကတ္တပ္ပကြီးကြည့် ရှင်မဂ္ဂတော်ဘကြီးကကြီးပြီးတော့နေတဲ့အချိန်မြတ်စွာဘုရားကငါသက္ကတပ္ပာကြီးပိပလိလန်ကူမှာဘာများလှုပ်နေသလဲလို့ခေါ်တော့ကေနတ္တုကဝိဟာရေနမမပု္ဒေါမမပု္ဒေါကတ္တမောဝိဟာရတိတဲ့ကေနဝိဟာရေနမမပု္ဒေါကတ္တမောဝိဟာရတိဘယ်လိုများငါသက္ကတပ္ပာကြီးမနေပါလိမ့်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကညံနေကြည့်လိုက်တော့ တတနာစုတုပပါတံအောလောကင်တော့ဝိဃရတိတတဝါတို့ရဲ့ဖြစ်ခြင်းပြစ်ခြင်းတွေကြိပ်ပြီးတော့မှနေနေရဲအဲ့လိုနေနေတာကိုကြိပ်ပြီးတော့ရက်တော်ဗျာゾမကြဒိဗ္ဗစကုညံတဲ့ဘာဖြစ်လို့မေးရတော့ဘဇူးတော့သေသွားပြီဘဇူးသေကံနီးနေသေပြီဒီလူကတော့ဘဇူးဘဝမှာဖြစ်ခံနီးနေပြီဒါမျိုးနေရှင်မှာကသဘကြိပ် သက်တော်ဗျာချင်းကိုတော်မြတ်ကြီးကအဲ့လိုကြည်လိုက်တဲ့ကကတ္တကတ္တပါတဲ့အပမတ်တော်တဝဝိทยောမမိမလျောမမော့ပစပဲနေရမှာကတော့မင်းရဲ့အလုပားတဲ့တာပတ်တော်ပဏာသဝန်တေနာဥပပိစံတေနာဇာဏီတုံပတိတုံဗုဒ္ဓါနမေဝဝိทยောတတ္တဝါတို့ရဲ့ဖြည့်ချင်းပြည့်ချင်းဖြစ်စေပြည့်စေအဲ့ဒီတတ္တဝါတွေရဲ့တေဂန်ဒီ တတ္တဝါတွေ၊မွေးကံဤဒီတတ္တဝါတွေရဲ့ဖြစ်ခြင်းပြည့်ခြင်းကိုကြည့်ရမှာဘုရားတို့ရဲ့အရာကိုယ်စိတ်သားရဲ့အရာမဟုတ်ကိုယ့်အကုမမေ့မလျော့ပဲနဲ့ကမ္မထာတရားလေးနဲ့နေဖို့မျက်စွာဘုရားကအဲ့ဒီမှာရှေ့မှာရောက်လာတဲ့အလားတိုင်လှမ်းပြီးတော့ပြောအဲ့တော့မျက်စွာဘုရားရှင်ကိုတော်မျက်ကြည့်နေစေချင်တာဘာလဲလို့မေးရင်ဒီနေရာမှာသိပြီเนาะအပမတ္တလို့ခေါ်ရဲမမေ့မလျော့တော့နေရမယ်ဒါမှလည်းလို့သူများတွေဖြစ်ပြပြပြီးတော့နေတဲ့ တတဝါတွေရဲ့ပြစ်ပြယ်နေကြတဲ့ပုထုစဉ်တတဝါတွေငမိုက်သားတွေရဲ့ဒေလိုက်ဖြစ်လိုက်ဖြစ်လိုက်ဒေလိုက်ဒါတွေကိုကြည်နေမယ်ဆိုပြီးနိုင်မှာမဟုတ်ဘူးဒါတွေသွားမကြည့်နေဒါပြောခြင်းလားမြတ်စွာဘုရားရှင်ကိုတော်မြတ်ဤတစ်ခါသတုမရွာမှာသရိန်သုံးလုံးကရွာကလူငယ်တွေပေါ့ဆိုပြီးလူငယ်900သာသနာပောင်းဝင်တယ်ယဟန်း900ပေါ့ယဟန်းငယ်900 ရှင်သာရိပုတ္တရာရှင်မောက္ကလံတဲ့သူအဲဒီယဟငး900ဆူညံပြီးတော့နေတော့အဲ့ဒီရှင်သာရိပုတ္တရာနဲ့ရှင်မောက္ကလံပါဝင်အကုန်လုံးနှင်ထုတ်မြတ်စွာဘုရားကအကုန်လုံးယဟငး900နဲ့ရှင်သာရိပုတ္တရာရှင်မောက္ကလံတို့ပါနှင်ထုတ်ပစ်လိုက်နှင်ထုတ်လိုက်တော့ထွက်သွားကြတော့တော်တော်လေးကြတော့မှဘုရားနာချင့်ကပ်ပြီးတော့ပြန်ကပ်လာကြတော့မြတ်စွာဘုရားကရှင်သာရိပုတ္တရာနဲ့ရှင်မောက္ကလံကိုမေးဘူးတယ်စစ်သားတို့ nga bhaya ga nin thau lai de kha taru buddha da me belo khan da belo sait tha shi lo oh nga ro myat saw bhaya ga yan tanga ri ye paw ma chang ja mae ni bi tu ko rai ga le be zam mae phu de ya ne ni chin bi tu ko rai ni de lo be nga ro le zam mae phu de ya ne ni thin bi tanga ri paw chang ja mae bi di lo dwei de di lo pyan shau de a rei kei ma myat saw bhaya ga taru ma kho si be ne ရှင်မေါกลันကိုทักไมได้ดีไมก็ရှင်မေါกลันทักไมแล้วရှင်မေါกลันก็อ๋อญัศวรพย่ะคะยหันตังฆารีเยอาปอมาจ้องจําได้พี่တော့ตมะปတ်ช้ําตาเนี่ยณีโล่ได้สรรณะဖြစ်ฤบีฆ่ารุตฤิเลยเบ้ญัศวรพย่ะရှင်กูတော့ญัจีเยยหันตังฆารีကိုสร้างชอกโหโหลลาบีโหลดีโหลမြင်มาတယ်พย่ะလို့ပြောအဲ့ဒီချိန်မှာญัศวรพย่ะตาဓု မြတ်စွာဘုရားရှင်ကိုရိုမြတ်ကြီးအေးချမ်းချမ်းနေတဲ့ခါရှင်သာရိပုတ္တရာရှင်မောက္ခလံကသာသနာကိုစောင့်ရှောက်ရမယ်ဒီတိတ်ပဲပေါ့အခုလဲကြည်လိုက်အရှင်မကတဗ္ဗကိုရိုမြတ်ကြီးစောင့်ရှောက်မဲ့ပုံကမှန်သိထားလို့မြတ်စွာဘုရားရှင်ကိုရိုမြတ်ကြီးကမလိုလက်အပ်တာတွေမကြည့်ပါနဲ့ကွကြည်တဲ့နာကြည်ပါဒါပြောအဲ့မှာရှင်သာရိပုတ္တရာနဲ့ရှင်မောက္ခလံကိုမှန်လိုက်တာကွတာရုတာရုရှင်မောက္ခလံဖြေတာကြည်ပြီးတော့ချက်တာတို့သာသနာကို တော်ကိုယဟန်တော်တွေကိုမင်းတို့လည်းစောင့်ရှောက်ငါလည်းစောင့်ရှောက်မင်းငါလည်းစောင့်ရှောက်မင်းတို့လည်းစောင့်ရှောက်ဒီလိုပြောအခုလည်းမြတ်စွာဘုရားကစောင့်ရှောက်သိကျင်တာကအဲ့ဓာမျိုးအရှင်မာကသဘကတပါးတဲ့နေပြီးတော့အဲ့ဒါသေကဏိပုံသဝန်ဒေစာဥပပိဇန်ဒေစာသေကဏိကာလဖြစ်နေတဲ့ပုဂ္ဂိုလ်၊မွေးကဏိကာလဖြစ်နေတဲ့ပုဂ္ဂိုလ်ဒါတွေကိုကြည့်စဉ်းစားကသဘ အမိဝန်းတွင်ရောက်ပြီးတော့အမိအမိတော့မသိလဲပဲသေသွားတဲ့တ attva တွေအများစွာရှိတယ်တဲ့အဲ့ဒီဖြစ်ပျက်နေကြည်နေလို့မင်းပြီးနိုင်မှာမဟုတ်ဘူးအဲ့ဒါတွေမကြည့်နိုင်ဆိုရင်မြတ်စွာဘုရားကရှင်မကတ္တပရှေ့မှာရောက်လာသည်အလားပဲတဲ့ပြောပြတော့ရှင်မကတ္တပအဲ့ဒီမှာနားထောင်ဝင်ရအဲ့ဒါကိုကြောင်းပြပြီးတော့မှအပ္ပမမာရအပ္ပမဒေနာယရာနုဒတိပန္တိတောပညာပါတာမာရုံရှားအာတော့ကောသောကိနေပဇံ ဝဗတ္တတော်ဝဘုမထေတိရောပါလေအာဝခတိပန္တိတောကြောင်းကြွမြင့်သိပညာရှိတဲ့ပုဂ္ဂိုလ်သည်အပမ္မာဒေနအပမ္မာတာခောညာတတိတရားဖြင့်ဗမရံမိမိယောယောပေါပေါဆဆနေခြင်းကိုအနုရဒိပေထုတ်၏ပါတာရာပညာတိဟူသောပြတတ်တဲ့ဆိုပညာပါတာရာပညာတိဟူသောပြတတ်တဲ့သူအာရုံရတက်ပြီးတော့မှ အတောကိုဆုံးရင်ချင်းကင်းပြီးတော့နေတဲ့ပုဂ္ဂိုလ်ဒီတော့ဤနေဆုံးရင်ချင်းပြည့်နေတဲ့ဗဇံတ္တဝါတွေကိုအာဝကတိကြည့်သလိုပဲဘာဗတ္တိတောင်းထိတ်၌နေသောသူတို့သည်ဘုံမထေမြေပြင်၌နေသောပုဂ္ဂိုလ်တို့ကိုအာဝကတိဤဝါကြည့်သကဲ့သို့ ਧੀ တော်ចောင်းជို့မြင်သည့်ပညာရှိတဲ့ပုဂ္ဂိုလ်ကဗာလီမွေးလိုက်သေးလိုက်လူမိုက်တို့ကိုအာဝကတိကြည့်ရှုတယ်ရေလို့ဘဂဝါဘုန်းတော်၆ပါးတခင်ဖယားရှင်ကိုတော်မြတ်က เตเตติก้องสวามะถွေขอจารหมูแก่บาเวทิติสารุสารุสารุအဲ့တော့မမိမလျော့မပေါ်မစားတဲ့ပုံကိုယ်တွေကမိမိရော့ရော့ပေါ်ပေါ်စားစားနေတဲ့တရားကိုပယ်ထုတ်ကြတယ်ပညာတိဟူတော့ပြတ်တတ်ထက်မှာတဲ့ပြီးတော့နေတဲ့ပညာရှိတဲ့ပုံကိုယ်တွေကတော့ကဖြစ်နေတဲ့ပုံကိုယ်တွေကိုကြည်ကြတယ် တောင်းတမှန်နေတဲ့ပုဂ္ဂိုလ်ကတောင့်อကနေတဲ့ပုဂ္ဂိုလ်တွေရှင်းရှင်းလင်းလင်းမြင်နေရသလိုပဲဟာပညာရှိတဲ့ပုဂ္ဂိုလ်တွေကလူမိုက်တွေရဲ့ဘဝကိုရှင်းရှင်းလင်းလင်းမြင်ရတယ်။ဘာမဟုတ်တာလေးနဲ့ဒေါသဖြစ်၊ဘာမဟုတ်တာလေးနဲ့လောဘဖြစ်၊ဘာမဟုတ်တာလေးနဲ့မောဟဖြစ်၊ဘာမဟုတ်တာလေးနဲ့ခြစ်ချင်းတွေဖြစ်၊ဘာမဟုတ်တာနေနဲ့မုန်းခြင်းတွေဖြစ်နေကြတာ။တောကတိဖြစ်ကြ၊ဒေါသတိဖြစ်ကြ၊မောဟတိဖြစ်ကြ။ပညာတိဥသောပြတ်တတ်တယ်။မာနေတဲ့အဲတောကကိနေတဲ့ပုဂ္ဂိုလ်တွေက ဆိ so ုရင ok ah ja ်တ e ေ bo bo ာ့ကဘလဘွ bo bo ားနဲ bo bo ့နေရတဲ so ့ပုံကိုကြည့်ကြတယ်။မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကရှင်မကတ္တပ္ပကိုကြောင်းပြုပြီးဒီတရားဟော။ဟောခြင်းရဲ့အဓိပ္ပာယ်ကဘာလဲမိတ်တို့ရောအပေါင်းတို့တို့ရေမိမိရｮရｮပေါ်ပေါ်ဆာဆာနေကြဖို့။မိမိရｮရｮပေါ်ပေါ်ဆာဆာနေကြတဲ့တရားကိုအပ္ပမာဒလို့ခေါ်တဲ့တရားပဲပယ်ထုတ်ကြဖို့။မိမိရｮရｮပေါ်ပေါ်ဆာဆာနေကြမယ်ဆိုရင်တော့အဲ့ဒါအကုသိုလ်ဒုစရိုက်တွေသာကိုယ်တန်တန်ဝင်လာပြီးတော့ အကုသို့သူဆိုင်တရားတွေကိုတန်တန်းแน่သွာလိမ့်မယ်အဲကြောင့်အပ္ပမတာလို့ခေါ်တဲ့တတိတရားဖြင့်အကုသို့ဒူးဆိုင်တွေပယ်ရှားပြီးတော့မိမိရဲ့ဘဝကိုပညာတိဟုသော်ပြတ်သက်ထက်မှာတဲ့ပညာတိဟုသော်တောင့်တိတ်မှာထက်ပြီးစိုးရင်ချင်းပူဆိုးခြင်းกินတဲ့ပုဂ္ဂိုလ်ကိုပညာရှိများကြည်သလိုပဲတဲ့လောကကြီးကိုအမြင့်ကန်နေကြည်နိုင်အောင်မျက်တော်ပြားတတိတရားကိုဟောခြင်းဖြစ်ပါတယ်အဲကြောင့်တရားချင်ခြင်းတို့စဉ်အလုံးတို့ပညာတိဟုသော်ပြတ်သက်တဲ့ကိုတက်ပြီးတော့ သောကကင်းအောင်ကြိုးစားပြီးတော့မှသောကတွေဘလဘွားဖြစ်နေတဲ့ပုံကိုဒီပညာရှိများမြင်နိုင်ကြသိနိုင်တယ်လို့ပဲမိမိရဲ့ဘဝကိုလည်းသောကရှိနေရင်သောကလျှော့နိုင်ဖို့ဒေါသရှိနေရင်ဒေါသလျှော့နိုင်ဖို့ మోహ ရှိနေ మోహ လျှော့နိုင်ဖို့အဲ့ဒါသိရင်လည်းဘာလဲမေ့အပ္ပမဒေနအပ္ပမဒာတရားဖြင့်ပမာဒံမိမိရော့ရော့ပေါ့ပေါ့ဆဆနေခြင်းကိုနှုရတိပေထုပ်တယ်လို့ခေါ်ပါတယ်ဗျာအဲကြောင့်အပ္ပမဒာတရားလက်ကင်ထားပြီးမေ့လျော့ခြင်းလို့ခေါ်တဲ့ပမာဒာတရားပယ်နိုင်ကြတဲ့ပုံကိုများဖြစ်ကြပါစေလို့ စုတော်ဘေးရင်လည်းပဲဒေသနာဏိကုံကမ္ပဖုံးကြပါသို့ဣမံဓမ္မဒေသနာဤတရားဒေသနာတော်ကိုသုတ်တော်ဝါနာကြားနာရပြီးတော့မှဒုံမေတရားကိုချစ်ခင်စိတ်ကောင်းဝင်ကြကုန်တော့တင်္တရောကောင်ပေါံတို့မှဒုံမေကံလမ်းမဏိမခိမကိုဝီဝုဇိတဝါရှောင်ရှားနိုင်ကြကုန်သည်ဖြစ်၍ဒုံမေကံလမ်းမဏိမခိမံကိုဥုံုံဖြောင်းပြောင်းမတ်မတ်ရံတူကောင်းစွာမသွေ လည်သွားနိုင်ကြပါစေဂုဏ်တည်းပါရုပါရုတမဒါနာကုသရှင်များရဲ့လူရှင်ခေါမှုကိုလူတိုင်းဝင်ပြုတော်မူပါဆရာတော်ရှင်သူမြတ်ဖုတွန်းဝေထောထွေး what is they 697သိတုံးစီရောင်းဝယ်ရည်မိသားစုအုံကျော်မျိုးမှ ထာထဲဤမွန်းဤကုသိုလ်ရောဖြစ်သီတူအရောကြဌာနဆေယုံအင်းနှောင်းတွင်ဆေပရိပန်၃သိန်း째လူလားဖြစ်ပါတယ်ခင်ဗျာအားလုံးသာဓုခေါ်ပြပါခင်ဗျာသာသာသာကိုယံแท้มัคคคခင်วิวจุสัญญะมิงคลาฑုံမြို့နဲ့ရံကုန်မြို့မိသားစုတို့မှာသီတူအရောကြဆေယုံအင်းနှောင်းတွင်ဆေပရိပန်6000เจ လူရာမှာပြပါဗျာသာရုတာလුရှင်များရဲ့ကောင်းမှုကုသိုလ်များတန်းပေးတော်မူပါရှင်ဗျာကကနေ့ပြုစုရတဲ့ဒါနစောက်တရတဲ့သီလတရားတော်ယိုသိစွာနာကြတဲ့ဓမ္မသဝနာဒီကုသိုလ်ရေဖို့ပါကရေစက်သွန်းချအမြတ်တန်းပေးဝေရအောင် အလုံးည inja ဖြာဖြာလိုက်ဆိုပေးပါအရှင်ဖယသတ္တာတီလဇာကမြ inja လေးပြတော်တရားလက်ကန်ထားကြပါတော်အုံကျော်မြုတ်ဥထွန်ဝေတော့ထွေးဝရဇိန်ကျောက်ခွတ်ဆက်နှင်းစက်သုံးစီရောင်ဝေရေးမိသားတဇုနှင်းရံကုန်မြုတ် မင်္ဂလာတို့မြို့ ਨੇ ຢູ່စမ်းရပ်ွက်ကိုဝေရန်แท้မခင်ခင်ဖြူမိသားတစုတို न, ့သည်ยรณา3ဌာน간간ဤအကျိုးတရားကိုယုံကြည်လေးစားအာထာဘဂေါတ္တိဖြစ်၍ယနေ့ရခုဥပုံညဇင်ဓမ္မသဘင်၌ယနေ့ည ธรรมทานอมตทานเตยอหลุโกเปหลุจะภาคงอิอเช่นพยาโทมะตวะพยาตบีรตบีรมะโดกัญอาญญานอาวริยาอาภิญชาภวยสุสร้างทาตอปิสซีมยมาทုံนึกจะยวยตัสซวันตะมย ธรรมบูชาโรคโกตระภွေภู่เปหลู่จะบากอี้อัญญภยาอีเกตตปยลุยยาทอดานาทีละภาวนาอสุเมียกามมุจจังพยาตติติรติติรมะรุติมะศีหุต้อสกาเปบาหุต้อสกาเปต้อขามะ မကြရပဲမကြုံရပဲမစုံရပဲဘုရားတပည့်တော်တပည့်တော်မရုက္ခသာအလိုศีရိုင်းပေ၌လူဒန်း၌သာသနာပြု၌တော်အမျိုးကောင်းသာအမျိုးကောင်းသမီးများဖြစ်ကြရ၍ဗုဒ္ဓမြတ်စွာသာသနာတော်ဝယ်တစ္စာလေးရန် เตยามังโกปัญชาทินทิติเมนพยะเสอะหังพะยาอีโตยะนิยะคุปิปิตุตัญจะมัชฌภาคะโกโกมาสร้างจะโกซ่องนัคกะเอ็งมาสร้างจะเอ็งซ่องนัคกะจาวมาสร้างจะจาวซ่องนัคกะอะยินสาอยู่ สีตะเหมะလုံးสงบปอง37พิพิธตะเหมะเวณียะโรอาอเหมะอเหมะเวงะบายอาล้องต่อจาจาตะเหมะเวณียะโรก้าวหมู่ปิุลุอจวนุฑโฐเนทัดดูทัดเหมะอีก้าวหมู่อีอภโพภาคะโกจาติจา่วย อเมียะล้วยโกสิกณพญาจำมาจะดีชำนาญจะดีဖြစ်ပါစေぞกุศลอเมียะอเมียะอเมียะอยู่รอมูจะบากงหลอตาฑุตาฑุตาฑุกุศลอเมียะอเมียะ အမြယူတော်မူကြပါကုန်လောသတုသတုသတုကုဇောအမြအမြအမြယူတော်မူကြပါကုန်လောသတုသတုအလုံးတော်တရားချစ်ခင်တော်စင်များဘေးเบียนဝေးกว่าอยู่เจ่มาชันตาจะไป